ကိုယ့်အကိုတစ်ခါလေးကြားလို့ရှိရင်မင်္ဂလာဆောင်နေပါလေသွားဆိုဆိုမင်္ဂလာဆောင်ဆိုတာသူများတွေတကယ်ဟိုမှာတခန့်တနာနဲ့ဟိုနေရတဲ့ဟိုပွဲမျိုးမှလားအဲ့ခါမျိုးဆိုရင်ကိုယ်ရလည်းဂုံကြီးရှိရှိငင်ငင်လေးနဲ့နေရမှာမလားအဲ့ခါမျိုးဆိုရင်ဟေမာတို့ကြည့်လိုက်လည်းမျက်လွာလေးရချမမျိုးကြည့်လိုက်လည်းမျက်လွာလေးချဒီကောကြကြည့်ရတယ်ဟိုကြည်ကန်တောင်မှာဟိုကြည့်ဒီကြည့်ဆိုအော်ငါအရွယ်ရောက်လာပြီပေါ့နော်ခက်ငငယ်တော့ငါအပြူဖြစ်နေပြီတော့ငါအရွယ်ရောက်နေငါလည်းမျက်လွာလေးချပြီးနေဦးမယ်ဆိုမျက်လွာလေးချပြီးနေပြီမရဘူးခဏနေကြည့်ပြန်ပြီအေးငါမေ့သွားပြန်ပြီဆိုအဲ့လိုမျိုးပေါ့အဲ့လိုလေမျက်လွာလေးချပြီးတော့ဘောကမှမနေခဲ့ဘူးဆိုတော့တိတ်မိမမစံဘူးပေါ့ပြောချင်တာတော့ဒါပေမဲ့တခုတော့ရှိရတခါလေးပြောလို့ဒီကောကပျော်တတ်တာပျော်တာနဲ့ကဲတာနဲ့မတူဘူးတော့အဲကဲတယ်ဆိုတာစကားကိုလှအောင်သုံးပြတာအပျော်တာနဲ့ကဲတာနဲ့တော့မတူဘူးပျော်တယ်ဆိုတာပျော်ကိုပျော်တတ်တာအတရားရက်ကိုပြောရင်စကားကလိုက်စအစားဟိုလိုဒီဟာတာညာလည်းရှိရဲ့ဆန်နေနေလေကိုကိုရိုင်လည်းအဲ့လိုဟာတာတွေလူရှင်တော်တွေအရန်ကြိုက်တာအဲ့လိုမျိုးဆိုသူတို့ရဲ့လူရှင်တော်ရဲ့အဲ့လိုမျိုးရန်ကောက်နေဟာဆိုမှတ်ထားပြီသူများကလည်းပြိုကိုဘလို့ပြန်ထည့်ရမလဲဆိုတော့အဲ့လိုလူမျိုးဖြစ်တယ်ဆိုတော့နေနေတော့ပျော်ပျော်ပဲနေတတ်တယ်ကိုလိုင်အဲ့ကြောင့်မပြောရလေကိုမြတ်တစ်ခါတလေလေပွဲသွားလိုက်လို့ကိုကအိမ်မှာတခုအစင်မပြေတာဖြစ်ဖြစ်ကိုနေနေလေးနေမကောင်းလို့ဖြစ်စကားမပြောလို့ဟိုထိုင်နေလို့ရှိရင်လေဘာဖြစ်လဲနေမကောင်းလားဟုတ်ပါဦးကောတခါလေအေးဆေးနေရပါဆိုအဲ့လိုမျိုးပေါ့ဒီကောလာပြီဆိုသူကဒိုလက်လက်ထနေပါသူတို့ကလည်းဒါကော်နေမဟုတ်ဘူးဆိုဘာဖြစ်လဲဘာဖြစ်လာလဲနေပါဖြစ်လို့လဲနေမကောင်းလားအဲ့လိုမျိုးအမေးခံရတယ်အဲ့လိုမျိုးပေါ့ကောကလေဒီခွေလေးပေါ့ဒီခွေလေးကိုအမှန်တကယ်တော့ဒီအခုဒီဇင်ဘာ27ဒီကောမွေးနေ့မှာထွက်မယ်ဆိုပြီးတော့မထွက်ဖြစ်လို့မနစ်ကလို့ပဲစေတချင်းကိုချပေးသလိုပဲပုံမြင်လေးတစ်ပုဒ်ကိုလိုင်းပေါ်တင်ပေးမယ်ပေါ့နော်ပြိုးဝဲချက်တော့မဟုတ်ပါဘူးအဲ့ဒါလေခုနကလည်းမကော်ဖြေနေဟိုဖျားပေးတဲ့စုပါပဲဆရာသမားမိဘရဲ့ဂုံတွေရှိရယ်ခင်မုန်းကြီးဆယ်ပါးရဲ့ဂုံတွေရှိရယ်ပြည့်တဲ့ပုံမှာထားတဲ့စေတနာတွေရှိရယ်ဒီကောင်ကလေဗာလဲဗာလဲဘယ်ဘက်ကတဆုပ်ကျဲပြီးညာဘက်ကတလဲဝင်နေဆိုတာမျိုးအဲ့လိုမျိုးစိတ်မရှိဘူးဒီကောင်ရတဲ့ပတ်စံတဲ့တစ်ခါလေးကျရင်အမောင့်တဲ့တစ်ခါလေးကျရင်ကိုလှူလိုက်တာပုံများရယ်အဲ့လိုမျိုးရှိရယ်အဲဆိုတော့အရာရာကိုငါ့အတွက်ကြံအောင်ဆိုတော့ဘဝမှာတစ်ခါမှမရှိဘူး။ဒါတော့ဒီခေါ်တဲ့သူပုံမှာပဲသူတို့ရခံစားချက်ပါပဲ။သူတို့ပုံမှာပဲမူတည်ကြပါပေါ့။ဟုတ်။ဒါပေမဲ့တကယ်တမ်းအနုပညာရှင်ကြီးတွေကသူတို့တခြင်းကိုဖန်တီးရတာသူတို့ရက်တည်ခဲ့ရတာကြတော့ဟိုနည်းနည်းတော့မတူဘူးပေါ့။ပြီးတော့အောင်မြင်မှုရဖို့အတွက်ကမကော်ရီးယားအများကြီးကြော်ဖြတ်ခဲ့ရတယ်။အဲ့လိုမျိုးဆိုတော့နည်းနည်းတော့ကွာမင်းတို့ဒါပေမဲ့အဲ့လိုမျိုးအတွက်ကိုမကတော့မင်္ဂလာဆောင်တစ်ခါဆိုရင်ပစက်50ရာနေစပြီးတော့ဆိုလာခဲ့လိုက်တာဟာအခုချိန်ဒီပေါ့နော်စတေရှိုးဆိုတာလည်းဒီတိုင်းပဲထိုနေ့လကမဲ့ဒီကောတို့ရင်တော့စီးတစ်ခွေထုတ်ဖို့အတွက်ကိုပထမအခွေက1000ဒုတိယအခွေက2000တတိယအခွေက3000အဲ့လိုစာချုပ်ချုပ်တာဆိုတော့အဲ့ခေတ်ကပစက်ပေါ့နော်အဲ့1000ဆိုတာလည်းများတယ်ပေါ့လေအဲ့လိုမျိုးစာချုပ်ချုပ်ခဲ့တာဆိုတော့အခုခေတ်မှာကအခုချက်ချင်းဒီမှာအောင်မြင်တာနဲ့သူရနောက်ကနေပြီးတော့ဟိုစီးပွားရေးသမားလုပ်ငန်းရှင်တွေကချက်ချင်းမဲ့ဒီကလေးကိုခေါ်ပြီးတော့တိမ်ပေါင်းများစွာပေးပြီးတော့လဲစီးထုတ်တာမျိုးလည်းရှိရဒါပေမဲ့တမီးတို့ကြားတဲ့ဟာတချို့ကမှန်တချို့ကမမှန်ဘူးပေါ့ပြီးတော့ခါကြအဲ့ပွဲလုပ်တယ်တို့ပွဲစီစဉ်တယ်တို့သူတို့ခွေထုတ်တယ်တို့မထုတ်ဘူးတို့ဆိုတော့ကြီးတို့ငားတယ်တို့မငားဘူးတို့ဆိုတော့ဒါကတော့စီစဉ်တဲ့သူပေါ်မှာပဲမူတည်ပါတယ်တချို့ကကြတော့လဲငွေနောက်ကိုငွေနောက်ရေဒီအောင်မြင်မှုလောလောဆယ်မှာ popular ဖြစ်တဲ့နောက်ကိုလိုက်တာပေါ့အဲ့လိုမျိုးပေါ့သူတို့ရဲ့တံပိုးထားမှုပုံမှာပဲမူတည်ပါတယ်ဟုတ်